အားလုံးမင်္ဂလာပါတကြဟောင်းဒီနေ့ကတော့ conversation number 9ကိုပြောမှာဖြစ်ပါတယ်เนาะအဲ့တော့ကြည့်ရအောင်နေ့ကဘယ်နေ့ရက်နေ့လဲဆိုတာကိုမေးမှာပေါ့เนาะ今天幾號今天ဆိုတာဒီနေ့เนาะ今天ဒီနေ့幾ဆိုတာဘယ်လောက်လဲ號ဆိုတာဒီနေ့အတွက်သူကမျိုးပြစကားလုံးနေနဲ့သုံးတာပေါ့เนาะ幾號ဆိုတာဘယ်နေ့ရက်နေ့လဲလို့ပြောတာเนาะအဲ့တော့幾ကဘယ်မှာသုံးလဲဆိုတော့သူကနေ့မိတဲ့ခါမှာဆိုလို့ရှိရင်တော့ကြီးရွက်ကြီးဟောက်တုံးတယ်ပေါ့နော်ပုံမှန်ဆိုရင်ကြီးက10ရဲ့အောက်ကနန်းနေမှာပဲသူကမေးဖို့နေနဲ့တုံးတယ်ဒါပေမဲ့ရက်ကြတော့သူကပြောချင်တာဘယ်နှစ်ရက်နေလဲလို့မေးချင်တာအဲ့တရက်စာလေးပဲမေးချင်တာလေဘယ်နှစ်ရက်ကြမှာလဲလို့မေးတာမဟုတ်တော့ကြောင်မလို့သူကကြီးကိုပဲတုံးတယ်နော်30ပဲဖြစ်ဖြစ်31ရက်နေပဲဖြစ်ဖြစ်သူကနံပါတ်အနေနဲ့ဒါသူက30ရက်နေ31ရက်နေဆိုဖြစ်သွားတာလေတကယ်တမ်းတော့ရက်ကတရက်ထဲအတွက်ဖြစ်တဲ့အတွက်ကြောင့်မို့လို့သူကအနည်းပဲအနည်းဆိုတော့ကြည်ကိုတုံးပြောမှမေးရတယ်เนาะအဲ့တော့今天幾號ဒီနေ့ဘယ်နှစ်ရက်နေ့လဲတဲ့ဟောပြီး今天10月31號ဟောပြီးเนาะ今天ဒီနေ့က10月ဆိုဆယ်လပါเนาะ31ဆိုတော့31ရက်နေ့လို့ပြောတာเนาะအဲ့တော့ဆယ်လပိုင်း31ရက်နေ့ဆိုတော့ဒီနေ့ကအောက်တိုဘာ31ရက်เนาะအောက်တိုဘာ31ရက်ပါသူကဒါဒိတ်ကိုမေးတာပေါ့เนาะတကယ်လို့9လပိုင်း1ရက်နေ့ဆိုဘယ်လိုပြောမလဲကျင်းချင်းဟူရွေ1ဟောက်အဲ့เนาะသူကလောက်ပြောမှာရက်ကိုပြောရတယ်เนาะတရုတ်မှာသူကကြီးတဲ့ဟာအရင်လာတယ်เนาะနောက်တစ်ခု今天是星期四吗今天是哈ဒီနေ့က星期四ဆိုတာဇာတာပတိနေလို့ပြောတာအဲ့တော့ရှေ့မှာသူက星期ဆိုတာရသက်တပတ်เนาะ星期一ဆိုတနင်္လာ星期二ဆိုရင်အင်္ဂါเนาะ三ဆိုဘုဒ္ဓဟူ四ဆိုဇာတာပတိเนาะအဲ့တော့တောက်ကြဆိုရင်五စနေဆိုလို့ရှိရင်六တနင်္ဂနွေဆိုလို့ရှိရင်တော့သူက星期七လို့မပြောဘူးတနင်္ဂနွေကိုဇာ星期天တော့မဟုတ်星期日အဲ့လိုခေါ်တယ်เนาะအော်ဒီမှာဇာတာပတိနေ့ဆိုလို့ရှိရင်星期四လို့ပြောတယ်။今天是星期四吗？ဒီနေ့ကဇာတာပတိနေ့လားတဲ့။ဟုတ်နော်။ဒါအဲ့လိုမေးလိုက်တာ။မေးလိုက်တဲ့ခါကျတော့ဒီဘက်ကတယောက်ကပြန်ပြောမယ်။今天不是星期四啊，ဒီနေ့ကဇာတာပတိနေ့မဟုတ်ပါဘူး။昨天是星期四啊，မနေ့ကမှဇာတာပတိနေ့ပါလို့ပြောတာ။နော်။昨天是星期四，昨天是မနေ့ကနော်。昨天是星期四，明天干嘛？这大不列吧？喏，明天啊，阿所言，明天是星期六啊，好不呢？今天干嘛嘞？这大不列么好说吧？偏么嘞？星期四么好无所咯？今天干？今天是星期五吧？喏，阿所明天干嘛偏多么嘞？星期六是明天偏多么？喏，明天是星期六啊，明天偏阿罗是明天，那明天偏是明天吗？啊？明天是星期六，我那片阿是年年晚上啥？哎，是年年年年嘛？路标啦，那晚上啥？年嘛？年年干嘛？你做什么？明白了嘛嘞？啊，我那片是年年年年嘛？明白了嘛嘞？明天是星期六，晚上你做什么？啊，我那片是年年年年嘛？白了嘛嘞？啊，做啥标了的？什么啥？把做什么？白了嘛嘞？路标啦，那啊，那个我写信。我写信啊，我啥的账也没写出来也没信啊，叫做啥？那我写信啊，啥的账也没你呢？你有？那我看电视，我了 DVD 没了，不要了。那我看电视，我搞了看几面电视 DVD 没？看呢？奥迪嘛，那么古个大礼呗啊，比大呗，然后那时候表示一下啊，那今天几号？今天几号？今天10月31号。今天10月31号。今天是星期四吗？今天是星期四吗？今天不是星期四，昨天是星期四。今天不是星期四，昨天是星期四。明天是星期六，晚上你做什么？明天是星期六，晚上你做什么？我写信，你呢？我写信，你呢？我看电视。
我看电视。要不呢？然后按铃鼓，然后他靠，他拍比较完美，来拿糖呢。今天几号？今天10月31号。今天是星期四吗？今天不是星期四，昨天是星期四。明天是星期六，晚上你做什么？我写信，你呢？我看电视。哎呢，然后听你说啊，听人家讲的老爸辈，然后他听人家的妈，别人对方没，阿龙就是的妈，谢谢大家。